cloud forest ဒီတာလေးကိုရောက်နေတာပါ cloud forest ဒီတာပါမောင်မဲနဲ့ဒီကမှာအရန်လာတယ်လှလို့ဘူးမတန်းတင်ထားတာပါ cloud forest ဒီတာပါcloud forest ဒီတာပါဘာလုံးလာရေကွာဒီဟာဒါလည်းပုံစံမျိုးပဲလုံးလာရေကွာဝါ cloud forest ဒီတာလည်းဟိုဘာလို့ရေforest ဒီတာမှာပါရှင်အာဒါကတော့ cloud forest ဒီတာပါခလေးတွေလေးလွတ်လပ်လပ်ပြပြွှွှွှွှင်ကစားနေတယ်เนาะအာရုပ်ရှင်မကြည့်ရလဲကြာပြီဆိုတော့ feeling ကတမျိုးပဲအိုးအာYou're in.